မင်္ဂလာပါခင်ဗျာ Horror Times မြန်မာ Channel ကနေပြည်သက်များအားလုံးကိုကြိုဆိုလိုက်ပါရစေကျွန်တော်နာမည်ချေကျော်ပါဒီနေ့ညမှာတော့ပြည်သက်ကြီးများအတွက်စာရေးဆရာကြီးဖိုးကျော်ရေးသားခဲ့တဲ့ကြာသက်သမားဆိုတဲ့လျှို့ဝှက်တဲ့ပုံစံစားကံဝတ္ထုဇာတ်လမ်းလေးကိုအတန်ထွဲ့ဇာတ်လမ်းအဖြစ်နဲ့တင်ဆက်ပြသမှာဖြစ်ပါရစေခင်ဗျာကျွန်တော်ရဲ့ Channel လေးကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြဖို့အတွက်လေးပြည်သက်များကိုမေတ္တာရက်ခံများစေခင်ဗျာဟုတ်ကဲ့ကြာသက်သမားဆိုတဲ့ တန့်ထွက်ဇလံလေးကိုနားစင်စမ်းသပ်ကြကြပါအောင်เนาะချင်းကတော့တက်ငယ်ခေါင်းချချင်းလို့ပြောကြတယ်၈နိုင် ਈ ကျော်9နိုင် ਈ ကံတာရှိပါသေးတယ်လူကြီးတွေကတော့တူဦးတယောက်မှာအိတ်ကြသည်ပေဒါကြောင့်လဲဘန်ဘွေးခုံးတရွာလုံးအိုးအော်တောင်းနေဖြစ်သွားကြမှာတော့လူကြီးတွေကဓာဆွဲလှန်ဆွဲမိတုပ်ဆွဲပြီးတော့အိမ်မော်ကနေပြေးဆင်းကြပါတယ်တရွာလုံးရရုပ်တဲတဲဖြစ်သွားတဲ့အတွက်ရွာကအုပ်ချုပ်ရတဲ့သူကြီးကလည်းဘာမှမသိသေးဘဲ ਨੇ အိမ်ရှိမှဆွဲထားတဲ့ကြေးမောင်းကြီးကိုသာမနာတန်းတဒူဒူထုရိုက်နေပါလေလူကြီးတွေရဲ့အော်ဟစ်မေးမြန်းကြတဲ့အသံတွေခလင်းကုန်တန်နွားမြည်တန်အဆရှိတာတွေနဲ့တရွာလုံးကျွတ်ကျွတ်ကုန်ညံလို့သွားပါလေဒီအသံပလန်ကြီးကျဲပါသွားကြင်ပါပဲတူနဲ့တူမေးတန်ခေါ်တန်ထူးတန်ပြောဆိုကြတန်တွေဆူညံလာပြန်ပါလေဘာလဲလေတော့ဘာဖြစ်တန်လဲအိမ်မော်ကမစင်းရဲတဲ့မိမကြီးတစ်ယောက်ကသူ့အိမ်ရှိကနေ လှန်ထမ်းမိဖြစ်သွားတယ်មီးတုံးနဲ့လူကြီးတယောက်ကိုလှမ်းမိခြင်းဖြစ်ပါတယ်မပြောတတ်သေးဘူးဗျရွာဖျားပိုင်းကိုသွားမေးလို့ထွက်လာတာပဲတခুঁခုတော့တခুঁခုပဲဗျသွားလိုက်အောင်မယ်အလင်းစလူပြောပြီးတော့ရွာသားကြီးလဲရွာဖျားပိုင်းကိုထွက်သွားပါတယ်ဒီအချိန်မှာပဲဆောစောကជីမောင်ကြီးကိုဒဒူဒူထုနေကြတဲ့ရွာသူကြီးကလဲရွာဖျားပိုင်းမှာရှိတဲ့လူစုလူဝေးများရှိရာနေရာကိုရှောင်းနေပြီဖြစ်ပါတယ်အចောင်းကတော့ရွာဖျားရှိဦးလူမောင်ရဲ့ခြံလေးက တဲ့တာနွားငယ်လေးတခံကိုကြားဝင်ဆွဲသွားခြင်းပဲဖြစ်ပါတယ်။ဒါကြောင့်လည်းဓားတွေလှန်နေမိတုတ်တွေ ਨੇ ကြားအောင်လိုက်သူတွေကလိုက်လာကြပါတယ်။ရိုးမတောင်တင်သားမှာရှိတယ်သူတို့ရွာမှာတောတောင်ထူထပ်တဲ့အတွက်ကြားကိုလကောင်းရွာပြားရှိဥလူမောင်ရဲ့ channel ကဆွဲသွားတဲ့နွားငယ်ကိုလကောင်းလုံးဝမတွေ့ခဲ့ကြပြီ။တယောက်တစ်ပေါက်ဆုပျောကြာပြီတော့ညတကောင်ချောအချိန်လောက်မှာလူကြီးတိတ်သွားပါတယ်။တရွာလုံးလည်းအိတ်ကုန်ကြာပြီဖြစ်ပါတယ်။ အမှန်ကတော့နွားကိုကြားကြိုက်သွားခြင်းဟာသူတို့စီမှာအစမ်းတဲ့ကျေကိစ္စတော့မဟုတ်တော့ဘူးကြားရတဲ့တည်းနဲ့တော့ပြာသူလာရောက်ပြီးဆိုရင်ရခင်ကလည်းဤကဲ့သို့ပဲ၃နှစ်တစ်ခါ၄နှစ်တစ်ခါဗန်ပွေးကုန်းရွာကနွားရီဟာကြားဆွဲခံရပူတည်တာဖြစ်ပါတယ်ဒါပေမဲ့လည်းယခုကဲ့သို့တော့ရွာပြားနားချန်နေတွင်တော့မဟုတ်ပဲရွာပြင်ကနွားယုံတဲများ၌သာဖြစ်ပါတယ်အခုတော့နွားကိုကြားကြိုက်မှန်လူတွေအလုံးသိရှိသွားတဲ့အခါမှာတော့လူကြီးတွေဟာတဦးတယောက်မှထိတ်လန့်နေကြမှာမဖြစ်တော့ပဲ အလောကိုအိမ်ကကိုပြန်တက်ပြီတော့အိတ်ဆက်အနားယူလိုက်ကြပါတယ်ဒါဗိမေနောက်တနေ့နောက်နေ့တွေမှာလဲခြံလဲတင်းကုတ်ထဲနွားယုံတွေမှာရှိတဲ့နွားတွေကိုတနေ့တစ်ကြောင်ခြားဝင်ဝင်ပြီးဆွဲလာတဲ့အခါမှာတော့ယောသူယောသားတွေဟာအရင်ရနေမတူတဲ့အတွက်စိုးရိမ်ကြီးစွာဖြစ်လာကြပါတယ်ကြာဆွဲခိုင်ရတဲ့နွားတွေဟာဥလူမောင်းရဲ့နွားငယ်လူမျိုးနှစ်နှစ်သားနှစ်ခါလဲ၍မဟုတ်တော့ဘဲလဲသားတက်ပြီးနဒိုးကြီးတွေ ठी ကိုအဆွဲခိုင်နေရခြင်းဖြစ်ပါတယ်ဒါကြောင့်တကြီးအိမ်ရှေ့မှလူစုပြီးတော့ ကြားပြသနာကိုတိုင်ပင်ကြပါလေဒီကြားဆိုးကိုရှင်းလင်းသုတ်တင်ပြဖြစ်ဖို့အတွက်ရွာမုံဆိုးတွေနဲ့နှီးနှိုင်းကြပါလေခက်နေတာကဒီကြားဆိုးဟာနွားတွေကိုတစ်နေ့တကြောင်ကြား깟နေပြီမဲအသားကိုမစားဘဲသွေးတောက်ရုံသာတောက်သွားတဲ့ကြားဖြစ်နေတဲ့အတွက်မောက်ဆိုးတွေဟာနွားတွေနဲ့ကိုင်းထောင်ပြီးတော့ဖမ်းလို့မရဘူးလို့ဆိုပါလေသူမောက်ဆိုးတွေပြောသီးကလည်းအမှန်ပဲဖြစ်ပါလေနွားတွေနဲ့ထောင်ထားတဲ့ကိုင်းနဲ့ကနွားတွေကိုကြားကလာစားမှမဟုတ်ရင်တော့ ကိုင်းထောင်ဖမ်းတဲ့ညီကအလို့မဖြစ်နိုင်ပြီ။တနတ်နဲ့စောင့်ပြရင်ကလည်းသူတို့ရွာရဲ့တကြီးဟာအင်္ဂလိပ်အစိုးရကတနတ်ထုတ်ပစ်ထားခြင်းမရှိတဲ့အတွက်အခက်တွေ့နေရပြန်ပါလေ။ဒီအခါမှာတော့သူတို့နယ်တဝိုက်မှာနာမည်ကြီးနေတဲ့ကြာသက်ကောင်းဥဂေါ်လာကြီးကိုငှားရမ်းရန်အတွက်တိုင်ပင်ကြပါလေ။ဤဒီမှာလည်းသူတို့နယ်တဝိုက်၌ထုံးစံလိုပဲဖြစ်လို့နေပါလေ။ရွာမုပ်ဆိုးများနဲ့ကြားရဲကိုကိုင်းထောင်ဖမ်းလို့မရရင်တော့ကြာသက်ကောင်းဥဂေါ်လာကြီးကိုစဘာတင်သုံးရပြီ။ငှားကြရသည့်တာဖြစ်ပါလေ။ ကြတဲ့ကောင်ဦးဂေါ်လာကြီးဟာယူမပေါ်ရှိရွာတစ်ွာမှာနေတဲ့အတွက်ကြောင့်ရွာသားတွေကချီမြံအမျိုးသားနှစ်ယောက်ကိုအခေါ်လွှတ်ရပါတယ်။ဘန်ဘွေးကုန်းရွာကနေအခေါ်လွှတ်လိုက်တဲ့ရွာသားနှစ်ယောက်ဟာယူမထဲမှာရှိတဲ့တောင်ပေါ်မှာတ냐အိတ်ရပါတယ်။သူတို့တ냐မှာပဲဘန်ဘွေးကုန်းရွာမှနွားတကောင်ထပ်ပြီးတော့ကြာဆွဲခံလိုက်ရပြန်ပါမယ်။ကြာသက်ကောင်ရွာကိုရောက်လာပြီးဆိုတဲ့အခါမှာတော့တကြီးနဲ့ရွာသူရွာသားတွေအားလုံးဝန်းတားသွားကြပါတယ်။ကြာသက်ကောင်တွားခေါ်သူများကလည်း ချတတ်ကောင်းရလာပြီဖြိုးချတတ်ကောင်းပါလာပြီဟုတရွာလုံးကိုဖြိုးဟစ်ပြီးလိုက်လာကြပါတယ်ဒါကြောင့်မို့တရွာလုံးရှိလူတွေဟာချတတ်ကောင်းကိုအားလုံးဝိုင်းပြီးကြိတ်ကြပါတယ်သူရဲ့ကောင်းကြီးတရွာရောက်လာတယ်လို့လဲအားရှိဝမ်းသာသွားကြပါတယ်ပြီးတော့သူ့ကိုတကြီးအိမ်မှာထားပြီးညနေစာထမင်းကိုစက်သားဟင်းနဲ့အကြနာကျွေးကြပါတယ်ချတတ်ကောင်းဆိုသူဥကောလာကြီးဟာအသက်90နှစ်ပါခန့်ရှိပြီးတော့အကံအသင့်တော့တုတ်တုတ်ခံခံရှိပါတယ်ဒါပေမဲ့လည်းရွာသူရွာသားတွေထင်ထားကြတယ်လို့မျိုး ဧရာမလူကြီးဗလာကြီးတော့မဟုတ်ပြီသူတို့ဗန်ပေးကုန်းညာနိုင်မင်းတခြားတက်កောင်းထဲအခုလုံးကုတေပို့ပြီးတော့ကြီးမတုတ်ခိုင် ਨੇ အရက်မြင့်တဲ့သူတွေကအများကြီးဖြစ်ပါတယ်ဒါကြောင့်လဲတချို့ကဝေးဗန်ကြပြန်มาတယ်ဒီပုံမျိုး ਨੇ ကြားတတ်နိုင်တယ်ဆိုတာဟုတ်မဟုတ်ရလားဟုတွေးကြပါတယ်တချို့ကလဲသူတို့ရွာကလူတွေသွားခေါ်တာကိုအပြစ်တင်ကြပါတယ်ဒီကောင်းတွေရန်တန်းခေါ်လာ ಬಿ ထင်တယ်ကြားတက်ကောင်းဥကော်လာဆိုတာအစ်မဟုတ်ရလား ဦးကော်လာကသူတပည့်လက်တင်တယောက်ကိုများထဲပေးလိုက်လားကွာရွာသူရွာသားတွေထင်ပြီးဆိုကလည်းထင်စရာပဲဖြစ်ပါတယ်ဦးကော်လာရဲ့ပုံကမလှုပ်မရှားအေးတီအဆန်နဲ့ကွန်ထရီးကလည်းတပြပြပြနဲ့ရှိနေပါတယ်ဒီကြားထဲဆေးရွက်ကြီးကိုလည်းငုံလိုက်ပါသေးတယ်ပြီးတဲ့နောက်မှာကြားတိုက်ရန်လာသည်ဆိုတဲ့သူ့စီမှာလွယ်အိတ်စုပ်တလုံးကလွယ်ပြီးဘာလက်နက်မှပါမလာပါဘူးဒီအခါမှာတကြီးကတော့မှကြားတက်ကောင်းပေါ်မှာအထင်မြင်သေးပြီးတော့တန်တရားဝင်လာပါတယ် ဦးကော်လာကြီးကကြားတတ်တဲ့နေမှာတော့တိတ်နမဲ့ကြီးတာပဲတနေလုံးဟူးဟူးကြော်နေပြီမဲလူချင်းတစ်ခါမှမကြော်ဘူးတော့ကျွန်တော်ရဲ့ြွာသူြွာသားကြီးကဟုတ်မဟုတ်ရဲ့လားတော့မေးနေကြတယ်ဗျထိုခေ த்து တကြီးကစကနာထိုးကြည့်ပါတယ်ဦးကော်လာကြီးကပြုံးပြီးတော့ဟုတ်ပါတယ်ကြောက်ဦးကော်လာပါဒီညနေမှာခမရွှေြွာကတော့ဟိုကြိုက်တဲ့ကြောက်ချုပ်ကတတ်မှာပါြွာကိုအရောက်နောက်ကျသွားတာကခမရွှေြွာကလာခေါ်တဲ့လူတွေကို จ้าไก่ไข่ญาตินွားฉันนี่จ้ามาซ้าไปนွားตีริอยู่ดิไดปิดทาแก่เลยสุรินญาติริโอไล่ป략ไค่นี่ลูกเปียจ้องกูอก่งជីแก่เล่ลาแก่ไปบีอารုံอสินช้อบาเดดีญาจุ๊กจ้าตัดถั่วมาบาโชคก็โซบาเดบลูมาတော့မအောင်မိဗာနဲจ้าตัดกองခမญาจ้าตัดเมิดตาပြောတာခမလက်ထဲมาบาလက်หน้ามาบาတော့ကျွန်တော်ວ່າบลูတွေးอยากมาတော့ไม่ตีปู้เปีย သို့ကဲ့သို့တကြီးမင်းရဲ့စကားအဆုံးမှာတော့ကြားတတ်ကောင်းကသူ့လွယ်အိတ်စုပ်ကိုပုတ်ပြပြီးတော့လက်နက်ကဒီအိတ်ထဲမှာပပပါတယ်။လွယ်အိတ်ထဲပပပါတယ်ဟုဆိုပေမဲ့လည်းတကြီးနဲ့တကွာရွာသားတွေဟာအာမလို့အာမင်းရဖြစ်နေကြပါဗါရေသာပြောတာကျုပ်တို့မြင်ရတာတော့သူကုန်းဘူးရဲ့ဆေးရွက်ကြီးရဲ့ပဲမြင်လာပဲဗျ။ထို့သို့တီတိုတီတိုပြောနေကြပြန်ပါတယ်။ညနေစာထမင်းစားတော့ပြည်တာနဲ့ပဲဦးကော်လာက ตุลวยเอ้เท่ก็เย็นนซีแท่ละเปลิงแหะตะลงโกทุบပါတယ်ပြီးရဲ့နောက်တော့จိုးซาတစ်ဖက်မှာเย็นนซွတ်ထာတဲ့อวุชสุบတွေကိုปัดไล่ပါတယ်အနာမှာထိုင်ជីနေတူတွေကမယုံသင်ငါစိတ်နဲ့จ้าอูเอราเนี่ยตတ်มาล่ะโธ่เกะตู่ไม่จะပါတယ်မဟုတ်ပါဘူးဗျဒါကจ้าขอเรปิสิပါจ้าตတ်มาก็တော့ด่า ली ဒီလိုပြောပြီးတော့ตุ๋ลวยเอ้สุบเท่ก็นี่สะย้วไก่ลุกထားတဲ့ตะถวานีบากันရှိတယ်ရှားตาดุ๊กน่ะชองကိုทุบပြပါတယ် ဒီဒုံနှချောင်းလုံးဟာထိတ်နှဖက်စလုံးကိုမြည်နေအောင်ခြွန်ထားတဲ့အချွန်လေးဖက်နဲ့ဖြစ်ပါတယ်ဒုံနှချောင်းရဲ့အလယ်မှာမူလီဆုပ်ထားတဲ့ရှားနှစ်တုပ်ကိုဖြန့်လိုက်တဲ့အခါမှာတော့လေးဖက်လေးဆွဲဖြစ်သွားပါတယ်ထိုရှားသားလေးဖက်လေးဆွဲကိုညာလက်ချောင်းများကြားထဲမှာထည့်ပြီးတော့ကြားတက်ကောင်ကလှဲ့ကစားကြည့်နေပါတယ်ပြီးတော့သူ့ထုံးစံအတိုင်းပြုံးပြီးဂျားကိုဂျုတ်ကဒါနဲ့တက်မှာထိုကဲ့သို့စူပါပါ အခုထီတော့လူတွေကတော့မယုံရဲကြသေးပါဘီရှားသားဒုတ်တူလေး ਨੇ အချွန်လေးပတ်နဲ့မြာကြားရေးကြီးကိုဘလူးလုတ်တတ်နိုင်မလဲထိုကဲ့သို့တီးတိုးပြော့ကြတော့မယ်ဖြစ်ပါတယ်ဒါပေမဲ့လည်းဥကောလာကြီးကလူတွေတီးတိုးတီးတိုးသဖန်းပိုးလုံနေကြသည်ကိုလုံးဝဂရုမစိုက်ဘဲသူ့လက်ထဲမှာတော့လေးပတ်အဆွဲနဲ့ရှားသားဒုတ်တူလေးကိုသာလက်ထဲထဲ့လိုက်၊လှည့်လိုက်ပြန်ကင်လိုက်လုပ်နေပါတယ်ဥကောလာဟာညာ9ခန္နာကြီးဂျော်လောက်မှရွာကထွက်သွားပြီးတော့ ရွာမုံဆူနှစ်ယောက်နဲ့ကြည်ကျင်မြင်ကျင်တဲ့အချားရွာသားတချို့ကလည်းရွာပြင်ဘက်ခေါ်ထုတ်လာပါတယ်။ရွာသားနဲ့ယူမချားမှရှိတယ်။လဲခွနာတခုကိုရောက်တဲ့အခါမှာတော့ရွာမုံဆူနှစ်ယောက်နဲ့ရွာသားကြီး၄ယောက်ကိုနီးရအစ်ပင်ပေါ်တက်ပြီးတော့ချီနေကြတော့ဟုပြောလိုက်ပါတယ်။ဥကော်လာကတော့ဘေဘတ်မှာခြင်ထားတဲ့ကျိုးစားကနေရေနံဆွတ်ထားတဲ့အပုဆာကိုမြှိရှုလိုက်ပြီးဆက်ဝိုင်းပမာဖြစ်အောင်လှည့်ကစားနေပါတယ်။သူ့ရဲ့ညာဘက်လက်ကတော့အချွန်လေးဘက်နဲ့အလဲကဆွေရီမူလီ kait ထားတဲ့ ရှားတာဒုတ်တူလေးကိုမြဲမြဲကင်ပြီးနဗန်းသမားတယောက်ကသူ့ဟန်ပါပါလှဲ့ပတ်နေပါတယ်ဒီလိုနဲ့မကြခင်မှာပဲကြားဟိမ့်တဲ့အညီတစ်ခုပေါ်လာပါတယ်တစ်ပင်ဘောကတက်ကြည့်နေကြတဲ့ရွာမုပ်ဆူးနှစ်ယောက်နဲ့ရွာသားသုံးယောက်ဟာကြားတက်သမားကြီးဥဂေါ်လာကိုမြတ်တောင်မှခန်းဆိုက်ကြည့်နေကြပါတယ်ကြားကြီးဟာဥဂေါ်နာအနာကိုချက်ချင်းပဲရောက်လာခဲ့ပါတယ်ဥဂေါ်လာရဲ့ဘယ်ဘက်မှာရှိတဲ့မိကွင်းကလည်းပိုပြီးတော့လဲပတ်လာပါတယ် သူမိကွင်းအင်ရောင်းနဲ့ပဲဂျာကြီးကဥဂေါ်လာကိုလှည့်ပတ်ချောင်းနေတာကိုတစ်ပင်ပေါ်ကနေကြည့်နေတယ်။ဂျွာမုန်ဆူးနှစ်ယောက်နဲ့ဂျွာသားတုပ်လေးငါးယောက်ကမြင်နေကြရပါတယ်။ဂျာကြီးနဲ့ဥဂေါ်လာတို့ဟာတဦးကိုတဦးလှည့်ပတ်ပြီးတော့အကွက်ချောင်းနေကြပါတယ်။ကုန်းတရညက်ခန့်ကြားတဲ့အခါမှာတော့ဂျာကြီးဟာမုန်ဆူးထိုင်ထိုင်ပြီးတော့မိကွင်းလှည့်ကစားပြနေတဲ့ဥဂေါ်လာကြီးကိုဝောင်းကနေអော်ပြီးတော့ခုံអုတ်လိုက်ပါတယ်။ဂျာသက်သမဥဂေါ်လာကြီးဟာခုံអုတ်လိုက်တဲ့ဂျာကြီးရဲ့ប៉ះဆက်ទេကို သူရဲ့ညာလက်မှာကင်ထားတဲ့လေးဘက်ချုံရှားသားတုတ်ကိုတအကုံထိုးထည့်လိုက်ပါတယ်။ကြားကြီးဟာဝောင်းောင်းကနေလို့နောက်ထပ်မအွန်နိုင်တော့ပဲ။တဖူးဖူးနဲ့သာဝန်ကောင်းတဲ့ကြီးနဲ့အတူဘလုံးပထွေးအော်ပြီးတော့ထွက်ပြေးပါတော့တယ်။ဥကော်လာကြီးလည်းထိုးအခံမှပဲရွာမှုဆူနှစ်ယောက်နဲ့ရွာသားတွေကိုတစ်ပင်ပေါ်ကဆင်းခိုင်းပါတယ်။ကဲကြားစိုးကြီးတို့ပါဇက်သေးကိုရှားသားဆူသွားပြီ။ဘာကောင်ကမှမကိတ်နိုင်တော့ဘူး။အခုနောက်စုပါးရီအာကောင်ဒီတော့ပောက်ကုံမီနေမှာ။ အဲ့ဒီတော့ရွာမုပ်ဆိုးနှစ်ယောက်ကတာဝန်ယူပြီးတော့မင်းနဲ့ပြန်ကြားသေးကိုဆက်ရှာကြတော့ဗျာ။ကြုတ်ကတော့မင်းနဲ့ပြန်မနေပဲကိစ္စရှိတယ်လို့တောင်းဖို့ပြန်ပြရစီ။ထိုကဲ့သို့ပြောလိုက်ပါလေ။မင်းနဲ့မိုးလင်းတာနဲ့တပြိုင်နက်ပဲကြားတက်တယ်။ဥဂေါ်လာဟာမင်းနဲ့စာပဲမစားပဲတကယ်ပင်တောင်းဖို့ပြန်တက်သွားပါရဲ့။ရွာမုပ်ဆိုးနှစ်ယောက်ဥဆောင်ပြီးတော့ဥဂေါ်လာတတ်ထားခဲ့တဲ့ကြားသေးကိုတို့ရဲ့အမဲလိုက်ခွေးတွေနဲ့ဝိုင်းရှာကြပါလေ။ရှိုးတစ်ခုမှကြားကြီးကိုတွေ့ရပါလေ။ကြားကြီးကတော့မတည်သေးဘူးဖြစ်ပါလေ။ ဒါပေမဲ့လေကြားတဲ့သမှဥကော်လာပြောထားခဲ့တယ်လို့ပဲကြားကြီးဟာပါဇက်ကိုပလူမှစိတ်မရတော့ဘဲရှားသားတို့အ촌လေးဘကအာကောင်နဲ့ပားကိုဆူးပြီးတော့တဖူးဖူးနဲ့သာအော်ကြီးနေပါတော့တယ်ပားနှစ်ဖက်ကိုဖောက်ထွက်ဆူးဝင်နေတဲ့ရှားသားဆူးတစ်ခုဟာအပြင်ကိုနှလက်မလောက်ပင်ထိုးထွက်နေပြီဖြစ်ပါတယ်အပေါ်အာကောင်နဲ့အောက်မေးကိုထောက်ပြီးတော့ဆူးဝင်နေတဲ့ရှားသားဆူးနှစ်ဖက်ကြောင့်လေကြားကြီးဟာရံမူလာသူများကိုကြိုက်ရမှာဆိုတာနဲ့သူ့ရဲ့ပါဇက်ကိုပင်ပြန်စိတ်မရအောင်ဖြစ်နေပါတယ် ဒါကြောင့်လေရွာမှုစူးကြီးနှစ်ရောက်နေရွာသားကြီးတွေဟာသူတို့ကျင်းတော်တွေကို깟တက်စားခဲ့တဲ့ချားစူးကြီးကိုကလဲစားခြေပို့အတွက် Clan အင်းနဲ့ရဲရဲဘုံဘုံမိုင်းပြီးတော့ထိုးတက်ပြစ်လိုက်ကြပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာ။ဒီနေ့တင်ဆက်ပေးသွားတဲ့จาตัตตมะဆိုတဲ့လျှို့ဝှက်ဆန်းကျယ်စွန်းစားခံဝတ္ထုဇာတ်လမ်းဒီကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။အပိနာဆိုင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။